အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့အကြောင်းအရာက Mikel Arteta ရဲ့ Arsenal အသင်းကြောင်းပါအထူးသဖြင့်ဒီ Aston Villa ကို3ဂိုးပြတ်ရှုံးပြီးတဲ့အချိန်ဒီနေ့ရာသီအတွင်းကစားခဲ့တဲ့10ပွဲမှာ4ပွဲနိုင်4ပွဲရှုံးထားတဲ့အနေအထားတရားဒီလုံးတိုက်တာနဲ့ကစားခဲ့တဲ့ sofa ခြေစွမ်းအရ Arsenal ပြည်သက်တွေအားမလို့အားမရဖြစ်နေကြတာသိကြပါတယ်။ဘာကြောင့်မှလဲ Arsenal သင်းက Mikel Arteta ရဲ့ trust process မှာသွားတဲ့လမ်းကြောင်းတွေမှန်ပေမဲ့ဘာကြောင့်ဒီလိုမျိုးဖြစ်တာပါလဲကစားမတွေကရောဘာကြောင့်အမွေနာလဲ Mikel Arteta အနေနဲ့ဘာကြောင့်တိုက်စစ်အသားပေးကစားတဲ့အခါမှာ struggle ဖြစ်နေရပါသလဲကစားခဲ့တဲ့ Villa နဲ့ပွဲမှာပဲပထမဆုံးအချင်းချုပ်အနေနဲ့ Villa နဲ့ပွဲမှာ position 58ရခဲ့ပြီးတော့ဂိုးသွင်းခွင့်ကစုစုပေါင်း10ချိန်သွင်းခဲ့တာမှာဂိုးပေါက်တဲ့2ချိန်ပဲရှိတယ်အဆိုးဝါဆုံးကအားထားရတဲ့အသင်းကောင်းဆောင်တိုက်စစ်မှု Pierre Emerick Aubameyang တယောက် shot on target တစ်ချိန်မှမရှိလို့ shot တစ်ခုမှလည်းမလုပ်ခဲ့ဘူးပြောချင်တာကတိုက်စစ်မှုတယောက်နောက်ဆုံး Premier League 200ဒီဇက်တိုက်22ဂိုးစီသွင်းနေသူပထမဆုံးရောက်တဲ့ရာသီမှာလည်း10ဂိုးသွင်းပြီးတော့မှခြေစွမ်းအရန်ပြနေတဲ့သူတယောက်ပွဲတစ်ပွဲတည်းမှာလုံးဝမရွှတ်လိုက်ရဘဲနဲ့ပွဲပြီးဆုံးသွားတယ်ဆိုတာတော်တော်ကိုရှားပါတယ်။ဘာကြောင့်ပါလဲ။ Arsenal အသင်းကနံပါတ်1အနေနဲ့ Mikel Arteta ရောက်လာပြီးက3 back formation ပထမစစချင်းမှာ4 back ကစားတဲ့အခါမှာ struggle ဖြစ်တဲ့အခါမှာသူ့အနေနဲ့အားနဲ့နေတဲ့ခံစစ်ကိုထိုက်တီးဖြစ်နိုင်ဖို့ပို့ပြီးတော့ strong ဖြစ်နိုင်ဖို့ပြင်ဆင်ရင်းနဲ့မှာခံစစ်ကို3 back ကိုသူသဘောကျရင်းနဲ့မှာနောက်ပိုင်းမှာ3 back တောက်လျှောက်ကစားတယ်။ Okay ပြီးခဲ့တဲ့ရာသီကုန်ကနေ့မှာ FA Cup run လေးမှာတကယ်ရလက်ကောင်းခဲ့တယ်။ Manchester City တို့ Chelsea တို့ကို9 BF FA Cup ရခဲ့တယ်။တစ်ဖက်မှာလည်း Liverpool တို့လိုအသင်းမျိုးကိုနိုင်နေနောက် community တိုင်းမှာလည်း penalty ဆုံးဖြတ်မှာနိုင်ပြီးတော့ community တိုင်းမှာရလို့ရသည်အစမှာတင် Arsenal ပြည်သက်တွေအတွက် super 2ခုပေါ့ဗျာ champion ဆုတစ်လုံးနဲ့ဒိုင်းတစ်ခုရယူပေးခဲ့တယ်ဆိုတော့နွေရာသီမှာ Arsenal အသင်းလိုချင်တဲ့ကစားမတွေအများကြီးကို Mikel Arteta နဲ့ Arsenal အသင်းကဂျူးပန်ရင်က Thomas Partey ကိုရခဲ့တယ် Gabriel ကိုရခဲ့တယ်ဆိုတော့အားလုံးက positive ကြီးဖြစ်နေရတာနဲ့တကယ်တမ်းရာသီစတဲ့အခါမှာမျှော်လင့်ထားသူဖြစ်မလာတာတွေဘာကြောင့်ရာသီစမှာ Chelsea ရဲ့ Lampard ကစားမတွေအများကြီးခေါ်ထားပေမဲ့ game by game struggle ဖြစ်နေရကတဖြည်းဖြည်းနဲ့အံဝင်လာပြီးတဲ့အခါမှာ Chelsea ရဲ့အကောင်းဆုံးတိုက်စစ်ပုံစံအကောင်းဆုံးကစားပုံစံတွေကိုတဖြည်းဖြည်းချင်းမြင်တွေ့နေရတဲ့အချိန် Arsenal သင်းကရုပ်လုံးမပေါ်လာဘဲနဲ့ disappear ဖြစ်လာတယ်။ Arteta ရဲ့အသင်းကကျွန်တော်တို့ရာသီစပွဲတွေမှာကြည့်လိုက်ရင် Arsenal က Fulham ကိုကန်တယ် West Ham ကိုကန်တယ် Liverpool ကိုကန်တယ် Sheffield United ကိုကန်တယ် Man City ကိုကန်တယ် Leicester City ကိုကန်တယ် Manchester United နဲ့ Aston Villa စုစုပေါင်း10ပွဲမှာအမှန်တိုင်းပြောရင်ကစားရခတ်တဲ့အသင်းတွေမှာ United ရဲ့ City ရဲ့ Liverpool ရဲ့ Leicester ရဲ့4သင်းပါတယ်ဆိုတော့ကံကြမ္မာက Arsenal ရဲ့ feature ဟာအရန်ကျက်ဒါပေမဲ့အဖွင့်ပွဲမှာ Fulham ကိုနိုင်တဲ့အချိန် Arsenal ပြည်သက်တွေအတွက် Arsenal ပြန်လာပြီလားပေါ့ဒုတိယပွဲမှာ West Ham ကို struggle ဖြစ်နေရင်ကကန်ကောင်းထောက်မှပြီးနိုင်သွားတယ်။နောက် Liverpool နဲ့ပွဲမှာအဖွင့်ရေး chance တွေ create နိုင်ခဲ့ပေမဲ့ Liverpool ကို 3-1 နဲ့ရှုံးပြီးတော့ဒီ league ဖလားမှာပြန်ပြီးနိုင်တယ်ပြီးတော့မှဒီ Sheffield United နဲ့ကစားတဲ့ပွဲမှာလည်းဒီတိုင်းပဲနောက်ထပ်တစ်ချိန် struggle ဖြစ်ပြီးတော့မှ2ဂိုးတကူနဲ့နိုင်ပြီး Manchester City ကို Raheem Sterling ရဲ့တလုံးတည်းသောဂိုးနဲ့ရှုံးတယ်။အဲ့နောက် Leicester City ကိုစိတ်ပြက်စရာခြေစွမ်းနဲ့တကူးမရှိနဲ့ရှုံးပြီးတော့တခါ Manchester United နဲ့ပွဲမှာကျတော့အလုံးဝမထင်တဲ့ရလဒ်မျိုးနဲ့ပြန်နိုင်ပြန်ရောဆိုတော့အားလုံးမျှော်လင့်ထားတာ Aston Villa နဲ့ပွဲဟာလွယ်ကူကူနိုင်ခဲ့မယ်ဒါပေမဲ့ Arsenal ဟာမဟုတ်ပါဘူးဗီလာနဲ့ပွဲမှာ United ကိုနိုင်ခဲ့တဲ့လူစင်းတိုင်းပွဲထွက်လာခဲ့ပေမဲ့အမှားအယွင်းတွေအထူးသဖြင့်ဒီနေ့ရာသီနောက်ပိုင်းမှာအဆိုးဝါးဆုံးခြေစွမ်းကိုတွေးခဲ့ရတာပါဆိုတော့ Arsenal အတွက်ဆိုးဆိုးဝါးခြေစွမ်းနဲ့ရှုံးသွားတယ်ဆိုတော့အခု Arteta ရဲ့အသင်းကိုကျွန်တော်တို့လက်ရှိနေထားရလေ့လာကြည့်တဲ့အခါမှာတော်တော်ကိုဆိုးဝါးဖြစ်နေတယ်ဗျာအခြေအနေကဘလောက်ဆိုလိပြိုင်ပွဲတစ်လျှောက်လုံးမှာ shoot create လုပ်တဲ့အပိုင်းမှာပြိုင်ပွဲဝင်အသင်း20ထဲမှာအဆင့်19ပဲရှိတယ်ဂိုးသွင်းနိုင်တဲ့အသင်းမှာ10ပွဲမှာ9ဂိုးပဲသွင်းထားတယ်ဒါဟာအဆင့်73မှာပဲရှိတယ်ပြီးတော့မှ shot on target လို့ခေါ်တဲ့ဂိုးပေါက်ကန်သွင်းတဲ့မှုဟာအဆင့်14နေရာမှာပဲရှိတယ်အသင်း20မှာပြီးတော့မှတကယ်အရေးပါတဲ့ killer pass တွေ key pass တွေ inspire ဖြစ်စေတဲ့ passing တွေကိုလုပ်တဲ့အပိုင်းမှာ Arsenal ကအဆင့်18ပဲရှိပြီးတော့နောက်ဆုံး defense နဲ့ခံစစ်ပိုင်းက clear ရှင်းထုတ်တဲ့အပိုင်းတွေမှာအဆင့်16ပဲရှိတယ်ဘယ်နေရာမှာအဆင့်10အတွင်းမဝင်ခဲ့ဘူးဒါဆိုရင်ဒီမှတ်တမ်း statistic ကိုကြည့်ရင် Arteta ရဲ့အသင်းရဲ့ပုံစံကရောတကယ်ရောမှန်ကန်ရဲ့လားမေးခွန်းထုတ်စရာဖြစ်လာတယ်။ဘာကြောင့်လဲဆိုတော့အခုကျွန်တော်တို့ပြထားတဲ့မှတ်တမ်းမှတ်ရာဆို Arsenal သင်းဟာအဆအရာကိုတော်တော်လေးစိုးနေတယ်ဗျ။ဒီ Aston Villa နဲ့ပွဲမှာပြိုင်ဘက်အသင်းကအဝေးကွင်းကလာပြီးတော့ဂိုးပေါက်6ကြိမ်တက်တဲ့အချိန်မှာကိုအသင်းကဂိုးပေါက်2ကြိမ်တက်တယ်အဓိကတိုက်စီမှု Aubameyang ဂိုးတော်ကန်သွင်းခွင့်မရခဲ့ဘူး
လက်ရှိနေထားရ Arsenal ရဲ့အသင်းကမေကွန်ထုတ်စရာဖြစ်လာပြီဒီနေရာမှာ Ozil ကိုမသုံးလို့နံပါတ်10 row ကို create လုပ်နိုင်တဲ့ row ကိုဖျောက်ပြီးတော့ကစားကွက်ကဘာဖြစ်တယ်ညာဖြစ်တယ်ဝေဖန်ထားပေမဲ့ Arsenal အသင်းမှာလက်ရှိ Arteta ရဲ့ပြဿနာကဘာလဲဆိုတော့သူ့အသင်းရဲ့ပုံစံက full back နဲ့ကစားတဲ့ပွဲစဉ်တွေမှာလုံးဝကို consistent မဖြစ်တာပါတည်ငြိမ်မှုမရှိဘူးအမှားမှားအယူယူကျူးလွန်တဲ့ဟိုခန်းစစ်ပိုင်းမှာဆိုရင်တိတ်ကြိုက်တဲ့ခန်းစစ်ပိုင်းက3ဘက်နဲ့ကစားတဲ့ပွဲမှာရော4ဘက်နဲ့ကစားတဲ့ပွဲမှာပါသူ့အနေနဲ့အမှားမှားအယူယူဖြစ်နေတယ်ဒီချက်ကအာဆင်နယ်အတွက်အဓိကပြဿနာဖြစ်တယ်နောက်တစ်ခုကတရားဒီကို22ဂိုးနဲ့အထက်ပြီးခဲ့တဲ့ရာသီဆိုရင်ဂိုး30နီးပါးသွင်းထားတယ်နော်ပြိုင်ပွဲရဲ့မှာဒီလိုတိုက်စစ်မျိုးကိုအစွန်ထုတ်တာဆိုတော့အာတီတာရဲ့ကစားကွက်မှာဘာမီယန်ကတဖြည်းဖြည်းနဲ့အစွန်ရောက်ရင်းနဲ့တိုက်စစ်မှုတယောက်ပြဘာမီယန်လို world class ရှိတဲ့တိုက်စစ်မှုတယောက်အနေနဲ့အစွန်ရောက်ပြီးတော့ဖန်တီးမှုတွေပဲလုပ်နေရတဲ့အခါမှာသူ့အနေနဲ့ရေရှည်မှာစိတ်တက်ကြလာနိုင်တယ်စိတ်တက်ပြတ်ပြားနိုင်တယ်ပြီးတော့မှယုံကြည်မှုကျလာနိုင်တယ်ဘာမီယန်လိုတိုက်စစ်မှုကအခွင့်အရေးရတဲ့အခါမှာတစ်ချိန်တကူရတာနဲ့တကူကိုတဲ့တိုက်စစ်မှုကကိုတိုင်ကအခွင့်အရေးမလုပ်ဘဲနဲ့ကိုယ့်ရဲ့အသင်းပေါ်တွေကိုဖန်တီးပေးနေရတယ်ဆိုကြတဲ့ကဒါမဟုတ်တော့ဘူးနံပါတ်1အနေနဲ့အခုနိုဝင်ဘာမှာရောက်နေတဲ့ international break မှာအာတီတာကသူ့ရဲ့ကစားသမားတွေအထူးသဖြင့်တိုက်စစ်ပိုင်းကလက်ကဆက်ဖုန်ပြန်ရအောင်လုပ်နေပေမဲ့ရဲဝင်ကြီးကလပ်အသင်းတွေနဲ့ပြောင်းလဲတင်တာကလက်ကဆက်ကိုလုံးဝအောက်ပြီးတော့ဘာမီယန်ကိုအထောင်ထားရမှာဘာကြောင့်လဲဆိုကျွန်တော်ပြောချင်တာကလက်ကဆက်ကိုသူတော့ရင်ဘာမီယန်ကဘယ်လိုပဲဖြစ်ဖြစ်အစွန်ဆုံးပဲဒါဆိုရင်လည်းသူတိုက်စစ်2ယောက်ထားတဲ့ပုံစံမျိုးနဲ့ပြောင်းတင်တယ်ဗျာဒီပုံနဲ့သူမသွားခြင်းဘူးဒီနေရာမှာအာဆင်နယ်ပြဿနာဖြစ်နေတာလက်ကဆက်ကရာသီစ3ပွဲဆက်ဂိုးသွင်းပြီးတော့အခု5ပွဲဆက်ဂိုးပေါက်ပြောင်းနေတယ်ဘာမီယန်လည်းဒီတိုင်းပဲ struggle down shot ဖြစ်နေတယ်ပိုဆိုတာက Pierre Emerick Aubameyang က chance အခွင့်အရေးမရလို့ဂိုးသွင်းခွင့်မရလို့မဂိုးတာမှတ်ပေမဲ့လက်ကဆက်ဟာပွဲတော်တော်များများမှာအခွင့်အရေးတွေရခဲ့တာနဲ့ဖြုံးတီးနေတာဆိုတော့အာဆင်နယ်နဲ့လုံးမေးရမှာကလက်ကဆက်ကိုအောက်ပြီးတော့သူနဲ့စုတဲ့ပွဲတွေမှာသူ့ကိုသုံးမိမယ်သူနဲ့မစုဘဲနဲ့တောင်းတာမန်ပွဲတွေမှာလက်ကဆက်ကိုအောက်ပြီးအာဆင်နယ်နဲ့ဘာမီယန်ကိုအထောင်ထားတယ်နဲ့နောက်ဆုံးကဘခါယိုဆာကာပဲဖြစ်နောက်တစ်ခုကဝီလီယံဟာဖူဟန်တဲ့ပွဲကလွဲပြီးတော့တခြားလုံးမှာ nothing ပဲဗီလာရဲ့ပထမဂိုးကလည်းသူ့ရဲ့အမှားဘောလုံးပြတ်သွားတာကနေနောက်ဆုံး builder ကနေဗီလာဂိုးသွင်းသွားတယ်ဒါကိုကြည့်ချင်းအဖြစ်ဝီလီယံဟာ Chelsea ကနေပြောင်းလာတဲ့အခါအာဆင်နယ်အသင်းပါပြိတ်သက်တွေညွှန်နေထားတာကသူ့ရဲ့ခြေစွမ်းပိုင်းကဘလူးပုံစံနဲ့ကစားနိုင်မလဲပေါ့ဒါပေမဲ့အခုကျွန်တော်တို့ပြိတ်သက်တွေအားလုံးတွေ့ထားတာဝီလီယံရှိကနေဘာ positive မှမတွေ့ရဘူးနောက်ဆုံးပြောတာနီကိုလာဖက်ပေဟာညံ့နေမှားတယ်ဆိုပေမဲ့ယူရိုပါလိပွဲမှာတော့သူဟာခြေစွမ်းအတိုင်းအတာတစ်ခုတည်းပြပြီးဂိုးသွင်းနေဖန်တီးမှုလုပ်တယ်ဝီလီယံဟာယူရိုပါလိပွဲမှာလည်းဂိုးမရဘူးအခုချိန်ထိလည်းအာဆင်နယ်အတွက်ဂိုးမသွင်းနိုင်သေးဘူးဆိုတော့နီးပြအနေနဲ့ဝီလီယံကိုတပတ်ပေါင်2,200,000ထိပေးထားတာတွေကိုမိထားလိုက်လုံးကိုအောက်ရမယ့်အနေအထားမျိုးဖြစ်နေပြီဝီလီယံကိုအောက်ပြီးတော့တစ်ဖက်ကနီကိုလာဖက်ပေနဲ့ဘကာယိုဆာကာတစ်ဖက်ကဘာမီယန်ကိုထောင်ထားပြီးတော့မှတိုက်စစ်ပိုင်းမှာကွင်းလယ်မှာ create လုပ်နိုင်တဲ့ကစားမတစ်ယောက်ကိုဖြည့်တင်းရတော့မယ်ပြည်သက်တွေကအိုဈေးကိုပြန်လဲစားထိုးပြီးတော့ကွင်းလယ်မှာထားပါတော့ဆိုပြီးတောင်းဆိုထားတယ်အခုတရားဒီပြားကြည့်ခဲ့တဲ့ပွဲတွေပရီးမီးယားလိပွဲတွေကိုပဲကြည့်ရင်ဖူဟန်တဲ့ပွဲမှာဂိုးပြပြတ်သွားတာအစောပိုင်းကာလတွေမှာအကျိတ်နဲ့ကစားခဲ့ရတယ်ဝတ်ဆန်တဲ့ပွဲကတော်တော်ကိုခက်ခဲကန်ပြီးတော့2-1နဲ့နိုင်တယ်ပြီးတော့မှလီဗာပူးကို3ဂိုးနဲ့ရှုံးသွားတဲ့ပွဲမှာလည်းခြေသွမ်းပိုင်းမရှင်နိုင်ခဲ့ဘူးဒီ Sheffield United ကို2-1နဲ့နိုင်တာလည်းတော်တော်ကန်ကောင်းလို့နိုင်ခဲ့တာပါပြီးတော့မှ Arsenal က Man City ကိုရှုံးခဲ့တဲ့ပွဲ Leicester ကိုရှုံးခဲ့တဲ့ပွဲအခု Manchester United ကိုပွဲနဲ့ဖူဟန်နဲ့ဘူတပွဲလောက်ပဲသူတို့အသာစီးကစားနိုင်ခဲ့ပြီးတော့ Villa ကိုရှုံးတဲ့ပွဲဆိုရင်စုစုပေါင်း10ပွဲမှာ9ပွဲကလုံးဝကိုခြေစွမ်းမကောင်းဘူးပွဲတိုင်းကိုပင်မခက်ခဲနဲ့အရန်ကိုကြိုးစားပြီးမှနိုင်ရတဲ့3မှတ်ဖြစ်နေတယ်ဒါဟာတကယ်တော့မဖြစ်တဲ့အနေထားဆိုတော့အခုတိုက်စစ်ပိုင်းမှာလည်းဂိုးတွေကအရန်ကိုစွာကဖြစ်နေတယ် International break ပြီးရင် Arsenal က Leeds United ကိုအဝေးကွင်း Wolverhampton ကိုအိမ်ကွင်း Tottenham Hotspur ကိုအဝေးကွင်း Burnley ကိုအိမ်ကွင်း Southampton ကိုအိမ်ကွင်းနဲ့ Everton ကိုအဝေးကွင်း Chelsea ကိုအိမ်ကွင်းပွဲတွေကဇက်တိုက်တာအတိုင်းတာတစ်ခုတည်းအရန်ကြီးမကြက်ဘူးဆိုမှပြီးတော့မှ Brighton West Brom Palace Newcastle United ဇက်တိုက်သွားမဲ့ပွဲတွေထဲမှာကျွန်တော်ပြောရင်ပွဲစဉ်တွေကတော့အရန်ကြီးမကြက်တော့ဘူးဒါပေမဲ့ Leeds ရဲ့အဝေးကွင်းမလွယ်ဘူး Wolverhampton အင်ကွင်းလည်းမလွယ်ဘူး Tottenham ရဲ့အဝေးကွင်းဆိုတော့ဒီ3ပွဲက Arsenal အတွက်ခက်ခဲကန်ရအောင်မယ်လက်ရှိနေထားရ Arsenal အသင်းရဲ့ခြေစွမ်းကလုံးဝကိုအားရစာမရှိဘူးခုနကတော့ static ကိုကြည့်လို့ရှိရင်ဗျတကယ်ကိုပြီးသက်တယောက်အနေနဲ့လုံးဝကိုမယုံကြည်ဘူးเนาะခိုးပေါက်ကန်သွင်းတဲ့မှုမှာပြိုင်ဘက်အသင်း20ထဲမှာအဆင့်14 keeper ဆိုတော့တကယ်အရေးပါတဲ့နေရာတွေမှာဒီ final third မှာ passing လုပ်တဲ့အပိုင်းမှာအဆင့်19 shooting create cross လုပ်တဲ့အပိုင်းမှာအဆင့်19ဂိုးသွင်းတဲ့အပိုင်းမှာအဆင့်73တော်တော်ကိုအံ့ဩစရာကောင်းတဲ့ stat တွေပဲတချို့ပြည်သက်တွေက Arteta ရဲ့ process ပေါ်ကို suspect ဖြစ်လာတယ် Arteta ကိုယ်တိုင်ဒီတက်ပို့ပြီးပြောင်းလဲရတော့မယ်ဆိုပြီးပြောထားတာတွေရှိလို့တချို့ပြည်သက်တွေကလည်းသူ့ဘော်ကိုယုံကြည်မှုအပြည့်ပေးထားစေဖြစ်တယ်ဒါပေမဲ့တေချာတာကကျွန်တော်ပြောလို့ပေါ့ Arsenal အသင်းမှာအခုလောလောဆယ်မှာဂိုးရဖို့လည်းတော်တော်လေးကိုရုန်းခံရတယ်အခု GDM မှာဗျ Europa League မှာ Rugby Piana ကိုလုံးဝကိုခြေစွမ်းမကောင်းမဲနဲ့2-1နဲ့နိုင်တယ် Dundalk ဆိုတဲ့အသင်းကိုလည်းပထမပိုင်းမှာစုပ်ပြတ်တက်ပြီးတော့မှဒုတိယပိုင်းမှာ3ဂိုးပြတ်မိုလ်ဒီကိုလည်းဒီတိုင်းပဲပြောချ
ချင်တာက slow start ဖြစ်တယ်ကစားတာအရန်နှီးတယ်ပြီးရင်ဒုတိယပိုင်းမှာပြန်လာခဲ့တယ်အခုလောလောဆယ် Arsenal အသင်းရဲ့တိုက်စစ်ပိုင်းမှာလည်းကြည့်လဲဂိုးရတဲ့သူကခက်ရှားရှားရေလက်ရှိအနေထားမှာလာကဆက်ကပြိုင်ပွဲအရေးမှာ3ဂိုးသွင်းထားတယ်ဘာမီယန်က4ဂိုးသွင်းထားတယ်ဒီကြားထဲမှာဂျိုးဝစ်လော့2ဂိုးနဲ့အက်ဒီနခါဒီယာ3ဂိုးသွင်းထားတယ်နီကိုလာဖက်ပေ3ဂိုးသွင်းဒါကလွဲရင်ကျန်တဲ့ကစားသမားတွေထဲမှာဂါဘရီယယ်တို့ဘကာယိုဆာကာတို့ဒါဗီလူးစ်တို့ကလွဲရင်ကျန်တဲ့မာရီကိုသွင်းတာတော်တော်လေးရှားတယ် Chelsea မှာ14 different goal scorer ရနေတဲ့အချိန် Arsenal ကတော်တော်ကို struggle ဖြစ်နေတယ်ဆိုတော့ Arteta အနေနဲ့ပြောင်းလဲမှုတွေအများကြီးလုပ်ရမယ်ရဲဝင်းနဲ့အောက်တင်တဲ့သူတွေကိုအောက်ရမယ်ထည့်တင်တဲ့သူတွေထည့်ရမယ်တခါလာလဲ3 back တခါလာလဲ3 back နဲ့ defensive midfield နှစ်ယောက်ထားတဲ့ကစားကွက်ဟာအသင်းငယ်တဲ့ပွဲတိုင်းမှာမလိုဘူးပွဲကြီးတွေမှာအဝေးကွင်းသွားတဲ့ပွဲမှာလိုတဲ့အတွက်ကြောင့်မဖြစ်မနေပြောင်းလဲရမယ်ဒီလိုမှမဟုတ်လို့ရှိရင် Mikel Arteta ဟာမထင်မပဲနဲ့ကျွန်တော်တို့ပြည်သက်တွေလုံးဝမလိုချင်တဲ့ဒုတိယ Emery ဖြစ်သွားနိုင်တယ်။ကုန်ပြောမယ် Emery တောင်မှသူ့ရဲ့အိမ်ခွေးတချို့ပွဲတွေမှာနိုင်တဲ့နိုင်ထိုက်တဲ့ပွဲတွေကိုသူနိုင်ထားတယ်။သူထွက်ခံရတဲ့လကလွေးရ channel လတွေမှာသူဆူဆူဝါဖြစ်ခဲ့တာမဟုတ်ဘူး။ဒီက Emery က Europa League Final failure ဖြစ်သွားတာဟာသူ့အတွက် disaster ဖြစ်သွားတာ။လက်ရှိနေထားရဒုတိယ Emery မဖြစ်ဖို့ Arteta အနေနဲ့ဒီထက်ပိုပြီးတော့ပြင်ဆင်မှုတွေလုပ်ရမယ်။ဒီထက်ပိုပါနိုင်မှုရှိရမယ်။ခုနကကျွန်တော်ပြောထားတဲ့ static တွေမှာအများကြီးတိုးတက်အောင် improvement လုပ်ရမယ်။ဒီက Arsene Wenger ရဲ့အသင်းမှာတိုက်စစ်ကဂိုးတွေတိုင်းတိုင်းသွင်းတဲ့အချိန် Arteta ရဲ့အသင်းကဂိုးလုံးဝမသွင်းတဲ့အချိန်တွေကတော်တော်ကိုဆိုးဝါးပါတယ်ဒါကြောင့်ဒီချက်တွေကိုတေချာပေါက်ပြင်ဆင်မှုမလုပ်ရင်တော့ Arteta အနေနဲ့တော်တော်လေးကိုဆိုးဝါးဖြစ်သွားမှာပါဆိုတော့၄ပွဲနိုင်၄ပွဲရှုံးနဲ့၈ပွဲကန်ပြီးတဲ့အချိန်မှာအရန်အခြေအနေကိုကြည့်ရင် Arteta ရဲ့ team ဟာတစ်ကနေ10 credit ပေးရင်3လောက်ပဲဘာကြောင့်လဲစိတ်ချမ်းသာကိုချမ်းသာနဲ့နိုင်နေတဲ့ပွဲက2ပွဲပဲရှိတယ်ကျန်တဲ့ပွဲတွေအကုန်လုံးက struggle ဖြစ်ခဲ့တာကျန်တဲ့ပွဲတွေကလည်း struggle ဖြစ်တာလည်းကြီးချင်းအဖြစ်သူ့အနေနဲ့တစ်ကနေ10တို့ rating ပေးမယ်ဆိုရင်သူ့အသင်းက3ပဲရှိမယ်ဒါကျွန်တော်ရဲ့အမြင်ပေါ်ပေးသက်တွေကရောဘယ်လိုမျိုးမြင်လဲကိုမမဝင်ရောက်မှတ်ချက်ပေးပါရစေဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ